မြန်မာစတာအစီအစဉ်ကြောင့်ခံဝန်ထိုးလိုက်ရတဲ့အောင်ခန့်ပိုင်မြန်မာစတာအစီအစဉ်မှာအစီအစဉ်တင်ဆက်သူလုပ်နေတဲ့အောင်ခန့်ပိုင်ကိုမြန်မာနိုင်ငံဂီတအစည်းအရုံးကနေတတိပေးခံဝန်ထိုးခိုင်းလိုက်ပါတယ်ဒီလိုခံဝန်ထိုးရတာကလည်းအောင်ခန့်ပိုင်ဟာမြန်မာစတာလို့နိုင်ငံအဆင့်ပြိုင်ပွဲကြီးတစ်ခုမှာပရက်ဇင်တာလုပ်နေတာနဲ့မတူပဲစက်ကပ်ပွဲတစ်ခုမှာဂျိုကာလုပ်နေတယ်လို့မျိုးပြုမှုခဲ့တာပါပြိုင်ပွဲဝင်နေသည်ဆိုမဲ့ကဘာကျော်တချင်းနာမည်တွေကိုတမင်တက်တက်ဖျက်ဆီးပြီးဘလောင်းပလဲပြုတ်ဆိုခဲ့ပါတယ်ဆော်နီကာအော်မီဖော်ဇိမန်တော်တို့လိုလွဲမားတဲ့အထုံးနှုံးတွေဟာပရိသတ်တချို့အတွက်ခဏတာရေစရာထက်ကောင်းထင်နိုင်ပေမဲ့တကယ်ပညာရှင်တွေနဲ့အမှုပညာကိုတန်ဖိုးထားသူတွေရဲ့မျက်စိထဲမှာတော့ဒါဟာရုပ်ပြက်စင်းပြက်နိုင်လွန်တဲ့လောက်ရက်တစ်ခုပါပဲဒီကိစ္စက Facebook ပေါ်မှာ troll ပြီးရဲမောနေုံနဲ့ပြီးသွားတဲ့ကိစ္စမဟုတ်ပါဘူးအမှုပညာလောကသားတွေ warrant presenter တွေကဒါဟာအမှုပညာကိုစော်ကားခြင်းနဲ့ professional မဆန်ခြင်းဆိုပြီးပြင်းပြင်းထန်ထန်ထုတ်ပြလာကြပါတယ်ဒီဖိအားတွေကြောင့်ပဲနောက်ဆုံးမှာသက်ဆိုင်ရာဂီတအစည်းအရုံးနဲ့တာဝန်ရှိသူတွေကဝင်ရောက်ထိန်းချောင်းဖို့ဆုံးဖြတ်လိုက်ကြတာမှာအောင်ခန့်ပိုင်ကိုတရားဝင်ခေါ်ယူတွေ့ဆုံခဲ့ပြီးသူ့ရဲ့စီးကြော်နေတဲ့လုပ်ရက်တွေကိုတတိပေးခဲ့ပါတယ်ရလကတော့အောင်ခန့်ပိုင်တယောက်သူ့ရဲ့ဒါငါစတိုင်ငါ marketing ဆိုတဲ့စင်ချေဒီပေးခွင့်မရတော့ပဲအမားကိုဝန်ခံပြီးနောက်ဒီလိုအမှုပညာဂုဏ်သိက္ခာကျဆင်းစေမဲ့လုပ်ရက်တွေမလုပ်တော့ပါဘူးဆိုတဲ့ခံဝန်ကတိကိုလက်မှတ်ထိုးပေးလိုက်ရပါတယ်ဒီနေရာမှာအဓိကထည့်သွင်းစဉ်းစားရမှာကပြိုင်ပွဲဝင်တွေရဲ့ခံစားချက်ပါပဲသူတို့ကများဒီပြိုင်ပွဲကြီးမှာဝင်ပြိုင်ဖို့လနဲ့ချီပြီးအေးရေးပြက်ခံပင်ပန်းခံလေ့ကျင့်ခဲ့ရတာပါကိုအလဲရောက်လို့တချင်းဆိုတော့မယ်ဆိုပြီးစိတ်လှုပ်ရှားနေတဲ့အချိန်မှာဘေးက presenter လုပ်တဲ့သူကကိုတချင်းနာမည်ကိုဟာတာလို့ပြီးဖြက်စီးပစ်လိုက်တာဟာသူတို့အတွက်တကယ်ကိုစိတ်တက်ကြစရာပါကိုလည်းစူးစမ်းအားထုတ်မှုတွေဟာတာလုတ်ကွက်တစ်ခုအောင်မှာမိမ့်မင်းသွားရတာဟာတော်တော်လေးနစ်နာပါတယ်အောင်ခက်ပိုင်းကိုအပြစ်ပြောရတယ်လို့တစ်ဖက်ကပြိုင်ပွဲစီစဉ်သူတွေကိုလည်းမေးခွန်းထုတ်ရပါလိမ့်မယ်နိုင်ငံတကာအဆင့်မီပြိုင်ပွဲကြီးတစ်ခုကိုလုပ်ပါတယ်ဆိုပါမှာဘာလို့အရေးချင်းမရှိတဲ့သူအမှုပညာကိုတန်ဖိုးမထားတဲ့သူကမှရွေးချယ်ပြီးတင်ဆက်ခိုင်းနေတာပါလေ views များရင်ပြီးရောလူပြောများရင်ပြီးရောဆိုတဲ့ခေတ်သစ် marketing အကွက်တွေတုံးပြီးပွဲကိုဖန်တီးခဲ့တာလားတကယ်လို့သာတာဝန်ရှိသူတွေကအချိန်မီမသားမြက်ခင်ရင်နောက်ဆိုရင်မြန်မာရုပ်တနံအစည်းအဝေးတွေဟာနိုင်ငံတကာအလဲမှာအရှက်ရစရာဖြစ်လာနိုင်ပါတယ်ဒါကြောင့်အခုလိုခံဝန်ထိုးခိုင်းလိုက်တာဟာပြိုင်ပွဲစီစဉ်သူတွေကိုပါနောက်တစ်ခါလူရွေးမမားစေနဲ့လို့တတိပေးလိုက်တာနဲ့အတူတူပါပဲဤကုံချုပ်ရင်ပြောရမယ်ဆိုရင်တော့ဒီဖြစ်စဉ်ဟာမျိုးဆက်သစ်လူငယ်တွေအတွက်သင်ခန်းစာကြီးတစ်ခုပါ social media မှာလူဆဲခံပြီးနာမည်ကြီးတာဟာရေရှည်မှာဘယ်တော့မှအလို့မဖြစ်ပါဘူး attention ဆိုတာကခဏတာပဲခံပေမဲ့ respect ဆိုတာကမှထာဝရတည်တံ့တာပါအောင်ခန့်ပိုင်အနေနဲ့လည်းဒီအမားကိုပြင်ဆင်ပြီးတကယ်လို့အမှုပညာလောကမှာဆက်ရှိခြင်းနဲ့ဆိုရင်အရေးအချင်းစစ်စစ်နဲ့ပြန်လည်စူးစမ်းဖို့တိုက်တွန်းခြင်းပါတယ်ကဲပရိသတ်ကြီးရေဆိုနီကာဇက်လန်တော့ခံဝန်လက်မှတ်နဲ့ပြီးဆုံးသွားပါပြီအမှုပညာလောကတန့်ရှင်းသွားအောင်လို့အခုလိုထိန်းချောင်းလိုက်တဲ့အပေါ်ဘယ်လိုမြင်ကြပါလဲနာမည်ကြီးရင်ပြီးရောဆိုတဲ့အတွေးခေါ်တွေပျောက်သွားတယ်လို့မထင်ဘူးလားမိမိတို့ရဲ့သဘောထားအမြင်တွေကို comment မှာဝင်ရောက်ပြောပေးသွားကြပါအောင်နော်